ဒီ arrogant data မှာဗောနော်ဒီလက်ရှိရခိုင်လူငယ်တွေအနေနဲ့ဘယ်လိုမျိုးပုံဖို့သင်လဲဗောအော်ဒါ तू ကဒီဒီအနာဂတ်အတွက်ဗောလေဒီ arrogant ကိုဘယ်လိုမျိုးပုံဖို့သင်လဲဗောနော်အဲ့ဒါလေးပါတစ်ခေါက်ဖြည့်ပေးပါလို့အဲ့ဒါကအဲ့ဒီမိကွန်းကတော့အာကိုကျော်သူဦးဗောအာသူမေးထားတာခင်ဗျဟုတ်ဒီမှာဆိုတော့အခုနဟိုမှာထူထပ်နိုင်ပြောတဲ့ point တချို့လည်းပါတာဗောနော်ကိုအောင်ကြောင်မိုးကြောပါတဲ့ point တချို့လည်းပါတော့ကျွန်တော်နည်းနည်းဟိုဖြည့်ပြီးပြောချင်တာဗောနော်ဟိုအဖြေပေးတာတော့မဟုတ်ဆိုတော့မထူထပ်နိုင်ကိုမေးသွားတာကဒီ Rohingya ဆိုတဲ့ terminology နဲ့ပတ်သက်ပြီးတော့ဘယ်လိုအမြင်ရှိလဲပါလဲညာလဲဆိုပြီးတော့အဲ့တော့အဲ့ဒီမှာကဒီမှာ discourse ကကျွန်တော်တို့ကနှစ်ခုရှိတာဗောနော် Rohingya ဟို point ကနှစ်ခု Rohingya ကိုဆိုတာဘယ်တော့မှမရှိဘူး Rohingya ဆိုတာဟိုလက်မခံဘူးဗောနော်အဲ့ဒီနှစ်ခုဗောနော် point နှစ်ခုနဲ့သွား Rohingya ဆိုတာဘယ်တော့မှမရှိဘူးဆိုရင်ဒါကတည့်တဲ့ပြောရင်မှားတယ်ဘာကြောင့်လဲဆိုတော့အရင်တော့ကရှိတယ်ဟိုဒီဒီမိုကရေစီပါလီမန်ဆိုရလက်ထက်မှာလက်ခံခဲ့တယ်ဟိုအဖွဲ့အစည်းတွေရှိခဲ့တယ်ចောင်းသားသမဂ္ဂရှိခဲ့တယ်အကုန်လုံးမှာတမိုင်းထောက်ထားအများကြီးရှိခဲ့တယ်ဒါပေမဲ့အဲ့ဒီ debate ဒီအဲ့ဒီ discourse ဒီအဲ့ဒီအကြောင်းအရာဆွေးနွေးမှုဒီဒီကျွန်တော်တို့ဟိုမဆလာခင်ဒီဟိုတက်မတော်ဆိုရလက်ထက်မှာတိတ်မရှိခဲ့ဘူးဒါပေမဲ့ဒီဒီမိုကရေစီ transition မှာဒီပြဿနာကိုကြီးကြီးပေါ်လာခဲ့တယ်ပေါ့နော်အဲနောက်တစ်ခုကကျွန်တော်တို့ဒီမဟုတ်ဘူးလားပြောခိုးဝင်မခိုးဝင်ပါညာဆိုတဲ့ case ပေါ့ကျွန်တော်တလောကဆိုဒီကျွန်တော်ဟိုဟာပေါ့ဟိုဒီတမိုင်း PhD တကူကိုကျော်မင်းထင်ဆိုတာတချို့သိရင်လည်းသိပါလိမ့်မယ်ဒီ PhD နဲ့ရခိုင်လူမျိုးပဲရခိုင်ဗုဒ္ဓဘာသာပဲ NUS မှာ PhD လုပ်ခဲ့တာသူရဲ့ PhD တဲ့မှာဗာရေးခဲ့လဲဆိုတော့ခိုးဝင်ဆိုတဲ့ terminology နဲ့ပတ်သက်ပြီးတော့ကျွန်တော်တို့က Ranger နဲ့ပတ်သက်ရင်ခိုးဝင်ဆိုတဲ့ terminology မှာကဒီဒီအဲ့ဒီပုံမှာဒီ judge လုပ်တဲ့က adjustment ကဟိုမျိုးရှိရပါဒါပေမဲ့ဟိုထောင်ဒီဒုတိယကမ္ဘာစစ်အပြီးမှာကဒီဟိုကျွန်တော်တို့အရက်ခေါ်တော့အနောက်သားရေခိုင်လားလို့ခေါ်တာပေါ့အဲ့ဒါလည်းအဝင်ထွက်တယ်အများကြီးရှိတယ်1980ကျော်အထိရှိခဲ့တယ်ဒါသူရဲ့ PhD မှာပါတဲ့ source ကိုကျွန်တော်ကုတ်လို့တာကျွန်တော်ဒီမှာဖတ်ပြလို့ရတယ်ဒါပေမဲ့အဲ့ဒါကို debate လုပ်မယ်ဆိုလို့ရှိရင်ကျွန်တော်ကိုကျော်မင်းထင်ရဲ့ PhD ကိုခင်ဗျားတို့ကို share လုပ်ပေးလို့ရတယ်နော်ဟိုကျွန်တော်ထော်ထားမင်းပြောတာမဟုတ်ဘူးအဲ့တော့နောက်တစ်ခုကခိုးဝင်မခိုးဝင်ဘာညာဆိုတဲ့ case မှာကြတော့ကျွန်တော်တို့ကဗမာပြည်မှာစဉ်းစားရမှာကဒီမြန်မာပြည်နဲ့ဘင်္ဂလားဒေ့ရှ်ဘော်ဒါလိုင်းဒီဘယ်တော့ကပေါ်လာတာလဲဟုတ်တယ်နော်နိုင်ငံ nation state တွေပေါ်လာတော့မှဒီ border line တွေပေါ်လာတာလူတွေက border line တွေမရှိခင်ကတည်းကဟိုဘက်ဒီဘက်မှာရှိနေတယ်ရခိုင်ဘရင်နိုင်ငံတော်တွေခေတ်မှာကတည်းကเนาะမွတ်စလင်တွေရှိတယ်ကမန်တွေရှိတယ်အကုန်လုံးရှိခဲ့တယ်ဆိုတော့ဒီနောက်ပိုင်းမှာဒီ discourse ဖြစ်တဲ့ဒီ political transition ဖြစ်လာတော့မှဒီတာမန်ဖြစ်တဲ့ rape case တစ်ခုကိုတရားဥပဒေအရဖြေရှင်းရမယ့် case ကို community conflict နော် religious conflict ပုံစံမျိုးအသွင်ပြင်းအောင်အသွင်ပြောင်းသွားအောင်ဒီဘယ်လိုပြောမလဲနိုင်ငံရေးသမားတွေက politicize လုပ်ပြီးတော့သူတို့အကျိုးမြတ်ထုတ်ပြီးတော့လုပ်သွားတာမျိုးဒါကြောင့်ဖြစ်လာတာမျိုးရှိတယ်ပေါ့နော်ဒီတက်တက်ပြောရမယ်ဆိုလို့ရှိရင်အဲအကြောင်းဖြစ်တယ်အဲ့တော့ကျွန်တော်တို့ကနောက်ကိုအောင်မြင့်သူမဲတဲ့အထက်မှာဟိုပါတာပေါ့အခုကိုအောင်ချုံမျိုးပြောသွားတဲ့ point မှာလဲအောင်မင်္ဂလာနဲ့ချိတ်ဆက်ပြီးနည်းနည်းလေးပြောချင်ရင်ကျွန်တော်နေခဲ့တဲ့ဒီစစ်တမန်တုန်းကနေခဲ့တဲ့နေရာဒီအောင်မင်္ဂလာနဲ့မီတာ100လောက်ပဲဝေးရဲ့နောက်ကျွန်တော်နေခဲ့တဲ့မော်လေးရွက်ကလမ်းဟိုဘက်ကအောင်မင်္ဂလာပေါ့နော်ဆိုတော့အဲ့ဒီတုန်းကမှန်တယ်အောင်မင်္ဂလာဟိုအထက်ကိုသွားလိုက်ဟိန္ဒူရွာတွေရှင်လူရွာအကြီးကြီးရှိတယ်ကျွန်တော်တို့အငငယ်တော့အဲ့ဘက်တွေရှောက်သွားပြီးတော့နောက်ဟိုဘက်ကိုထွက်သွားရင်တော့ဒီကုန်တန်းတို့ဘာလို့ပေါ့နော်ဒီအဲ့ဒီဘက်တက်တယ်ရိုက်တယ်ပုတ်တယ်ဒါတွေပဲရှိခဲ့တဲ့အနေအထားတွေpolitical transition ဖြစ်လာတဲ့အခါမှာ politicize လုပ်ပြီးတော့ဒီပြဿနာတွေကိုအကြီးကြီးဟိုတာမန်တရားဥပဒေနဲ့ဖြေရှင်းရမယ့်ဟာကိုပြဿနာအကြီးကြီးလုပ်ပြီးတော့ဟိုဖြစ်အောင်လုပ်ခဲ့တဲ့ဟာမျိုးတွေရှိတယ်ပေါ့နော်နောက်တစ်ခုကဒီ election နဲ့ပတ်သက်ပြီးတော့ဟိုချစ်ဟိုပြောရမယ်ဆိုလို့ရှိရင်တော့ကိုတယောက်ပြောသွားတော့ oh sorry ကို slide ပြောသွားတဲ့အထက်မှာလည်းပါတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ next ရှေ့ဆက်ရရင်ရခိုင်ပြည်နယ်ကိုဘယ်လိုမျိုးပုံစံမျိုးမြင်ကျင်တယ်လဲပေါ့နော်ကျွန်တော်တို့ရခိုင်ပြည်နယ်မှာရှိတဲ့လူတွေကဆိုတော့ဒီရခိုင်လူမျိုးစုအများလူမျိုးစုပဲရှိပြီးတော့လူအသေးလေးတွေကိုလက်မခံတဲ့ဒီအခုကျွန်တော်တို့ discourse ပေါ့နော်နိုင်ငံအလိုက်ရှိတဲ့ discourse မှာဆိုရင် permanence လောက်ခံရတယ်ပြောတယ်ကျွန်တော်တို့ရခိုင်ပြည်နယ်ကလူတွေကကျွန်တော်တို့ permanence လောက်ခံရတယ်ရခိုင်ပြည်နယ်အခွင့်အရေးမရဘူးဆိုတဲ့ discourse ကရှိတယ်ဒါပေမဲ့ရခိုင်ပြည်နယ်မှာကတော့အခုလက်ရှိနိုင်ငံရေးရခိုင်အများစုဖြစ်လာတဲ့ political seat အများကြီးရလာတဲ့အခါမှာရောကိုယ်ပိုတိုင်ရောဘယ်လိုလုပ်မှာလဲပေါ့နော်လူမျိုးစုကိုဒီနေ့အထိနော် AFP တို့ ANP တို့ပါတီတွေကနော်ဟို federal တို့ resource allocation တို့ဘာတွေကိုပြောပေမဲ့ဒီနေ့အထိကျွန်တော်တို့ sub ethnic တွေရဲ့အကြောင်းတွေနော်ရခိုင်ပြည်မှာ sub ethnic စရင်းမပေါက်တဲ့ Hindu တွေအဲ Chinese တွေအဲ့လိုလူတွေရဲ့အကြောင်းအရာတွေကိုဘယ်လိုလုပ်မလဲဘယ်လိုဆွေးနွေးမလဲဆိုတဲ့အကြောင်းအရာကိုဒီနေ့အထိကျွန်တော်တို့ဘယ်သူမှမပြောတာကိုမတွေ့ရဘူးအဲ့တော့ကို slide ပြောတဲ့အထက်မှာလည်းပါပါအဲ့တော့ကျွန်တော်တို့ကဘာအရေးကြီးလဲဆိုတော့ dialogue အရေးကြီးတယ်ကျွန်တော်တို့လူနည်းစုတွေက
ဘလို့အမြင်တွေရှိတယ်လေဘလို့ခံစားချက်တွေရှိနေတယ်လဲဆိုတာကလူများစုကနားထောင်လို့တဲ့ဆန္ဒရှိမှသာလျှင်သိမှာဖြစ်တယ်ဆိုတော့ကျွန်တော်တို့လူပြည်ပမှာရှိတဲ့ Federal ငြိမ်းချမ်းရေးတဲ့အကြောင်းပြောရင်လေအဲ့ဒီပြဿနာရှိတာကိုဗမာအများစုကတိုင်းရင်းသားတွေရဲ့ခံစားမှုတိုင်းရင်းသားတွေမှာဖြစ်နေတဲ့အကြောင်းအရာတွေကိုနားမထောင်တဲ့အတွက်ကြောင့်နားမလည်ဘူးနားမလည်တဲ့အတွက်ကြောင့်သူတို့ကမသိဘူးမသိတော့ဘာဖြစ်လဲဆိုတော့လူများစုကလှုပ်တဲ့ဟာကိုပဲတင့်နေတဲ့အချိန်နဲ့ငါတို့ကဟိုဟာပေါ့ big brother concept ပေါ့နော်ငါတို့ကလှုပ်ပေးတယ်မင်းတို့ကအတွက်ကောင်းအောင်လှုပ်ပေးတာပဲမင်းတို့လက်ခံရမှာပေါ့ဆိုတော့တကယ်တမ်းလိုချင်တာဟာအဲ့ဒါမျိုးမဟုတ်ဘူးနော်အဲ့ဒီ concept တွေရှိရောအဲ့တော့ရခိုင်ပြည်နယ်မှာရှိတဲ့ကျွန်တော်တို့ကဘယ်လိုပြောမလဲဒီငိမ့်ငိမ့်ချမ်းချမ်းအတူတကွာနေထိုင်ချင်ပါတယ်ဆိုတော့စိတ်ဆန္ဒရှိရင်လူငယ်တွေကအခုလက်ရှိနိုင်ငံရေးပါတီတွေကိုကိုယ်စားလှယ်တွေကိုကျွန်တော်တို့ကတောင်းရမှာခင်ဗျားတို့ကဒီလူငယ်စုတွေနဲ့ပတ်သက်ပြီးဗမာပြည်မှာရှိသမျှရခိုင် sorry ရခိုင်ပြည်နယ်ချန်စီရိုးထဲမှာရှိသမျှလူတွေရဲ့အရေးကိစ္စကိုဘယ်လိုခြံရဲဖို့စဉ်းစားလဲဘယ်လိုမူဝါဒတွေရှိတယ်လဲဘယ်လိုတရားမျှတမှုတွေဆောင်ကျင်းပေးနိုင်မလဲအဲ့ဒီဟာတွေကိုကျွန်တော်တို့ကရှုလုပ်ဖို့လိုတယ်သူတို့စီကိုအဲ့ကြောင့်မှသာလျှင်ကျွန်တော်တို့ကဒီအနာဂတ်တရားလှပတဲ့ခြံပြင်းတွေကိုမြင်နိုင်မှာဖြစ်တယ်ဆိုတော့ကျွန်တော်တို့ကဟိုဒီနေ့ခေတ်21ရာစုမှာနိုင်ငံတကာနိုင်ငံတိုင်းပြည်တပြည်မှာနော်လူတစ်မျိုးတည်းပဲအုပ်ချုပ်ပြီးတော့ကောင်းစားရေးဆိုတဲ့နိုင်ငံလည်းမရှိဘူးနော်အဲ့လိုမျိုး like you know လည်းမရဘူးရှိတယ်မရှိဘူးအဲ့တော့လူသိင်္ဂနာတန်းကနေရှိနေတဲ့နော်ကိုယ်နဲ့မတူတဲ့ကိုယ်နဲ့ဘာသာမတူလူမျိုးမတူတဲ့အတွက်ကြောင့်ဒီလူတွေကိုမောင်းထုတ်ပြီးတော့နိုင်ငံတည်တူထောင်မယ်ဟဲ့ဆိုတာကလည်းဘလို့မှမဖြစ်နိုင်တဲ့ကိစ္စဖြစ်တယ်အဲ့တော့ကျွန်တော်တို့ကရခိုင်ပြည်နယ်နိုင်ငံတော်မှာရှိခဲ့တဲ့လူမျိုးစုအတူတကွလူပေါင်းစုံရှိပြီးတော့ငင်းငင်းချင်းချင်းနဲ့တည်ထောင်ခဲ့တဲ့ဟာကိုကျွန်တော်တို့ dream အနေနဲ့မြင်နေဆိုလို့ရှိရင်အဲ့ဒီလမ်းကြောင်းကိုသွားကျင်တယ်ဆိုလို့ရှိရင်အဲ့လိုလမ်းကြောင်းဖြစ်အောင်ဘယ်လိုလုပ်ရမလဲဆိုတာကိုကျွန်တော်တို့စဉ်းစားဖို့လိုတယ်ဆွေးနွေးဖို့လိုတယ်အဓိကကတော့လူနည်းစုတွေရဲ့အတန်တွေကိုကျွန်တော်တို့နားထောင်ဖို့လိုတယ်နားလည်ဖို့အတွက်အဲ့လိုမျိုးနားလည်ပြီးအပြန်အလှန်နားထောင်နိုင်မှသာလျှင် dialogue process ဖြစ်လာမယ်ဖြစ်လာမှသာလျှင်အပြန်အလှန်ငြိမ်းချမ်းမှုကိုတည်ဆောက်နိုင်မယ်ပြီးတော့နောက်တစ်ခုအရေးကြီးတာကကျွန်တော်တို့ကဒီအမုန်းတရားတွေအမုန်းစကားတွေပေါ့နော်ဒီ bias ဖြစ်တဲ့ဟာတွေနော် propaganda တွေမဟုတ်တဲ့ဟာတွေကိုကျွန်တော်တို့ကိုယ်တိုင်ကလက်စစ်မကမ်းမိဖို့လိုတယ်။ဘာလို့ဆိုတချို့ဟာတွေကကျွန်တော်တို့ချင်းချောက်လိုပဲဖြစ်အခုနပြောတယ်ကလာကြီးလာတဲ့အငိုတိတ်အောင်လုပ်တယ်ဆိုတာမျိုးပေါ့နော်ဒါတွေကတစ်ဖက်ကအခံစားမှုပုံမှာကြည့်ပြီးတော့ကျွန်တော်တို့ဒါတွေကိုလက်စစ်မကမ်းဖို့လိုတယ်အမုန်းတရားတွေလက်စစ်မကမ်းဖို့လိုတယ်ပေါ့နော်ပြီးတော့အခြေအနေမရှိတဲ့တည်င်းအချက်လက်ဒီအကြောင်းအရာတွေပေါ်လာတဲ့အခါမှာလည်းဒီဟာကိုကျွန်တော်တို့ကခြေဖြတ်ဖို့အတွက်ကောင်တာလုပ်ဖို့လည်းလိုတယ်ပြီးတော့လူနည်းစုတွေဂျာမာလူနည်းစုနဲ့လူများစုပဲဖြစ်ဖြစ်လူနည်းစုပဲဖြစ်ဖြစ်အချင်းချင်းလူငယ်တွေဂျာမာပဲဖြစ်ပြဿနာတစုံတရာတက်လာတဲ့အခါမှာဒီပြဿနာကဟိုအစင်ပြောင်းပြီးတော့မကြီးထွားအောင်ပေါ့နော်ဟိုနိုင်ငံရေးအရာအမျက်ထုတ်ပြီးတော့ဒီဟာကိုကြီးထွားအောင်လုပ်မဲ့လူတစုကအများနဲ့ရှိနေတယ်အဲ့ဒါမျိုးလည်းမဖြစ်လာအောင်ကျွန်တော်တို့အချင်းချင်းလည်းဘလို့အပြန်လှန်ဘလို့ထိန်းချုပ်ရမလဲဆိုတာမျိုးတွေကိုကျွန်တော်တို့ဟိုကိုစဉ်းစားပြီးတော့လောက်ကြဖို့လိုတာပေါ့နော်ပြည်တွင်းမှာရခိုင်ပြည်နယ်တွင်းမှာရှိနေတဲ့အဓိကလူတွေကအဲ့ဒါကိုစဉ်းစားဖို့လိုတယ်အဲ့တော့အဓိကကျွန်တော်ဒီမှာပြောချင်တာကကျွန်တော်တို့ဒီရှေ့ဆက်တဲ့နောက်အနာဂတ်ရခိုင်ပြည်နယ်ကြီးကိုဘယ်လိုမျိုးမြင်ကျင်သလဲဆိုတော့အိုင်ဒီယိုလော်ဂျီတစ်ခုပုံမှာတိဆောက်ပြီးတော့မှအဲ့ဒီပုံမှာကျွန်တော်တို့ဘယ်လိုအကောင်းဆုံး approach နဲ့သွားမလဲဆိုတဲ့လမ်းကြောင်းကိုကျွန်တော်တို့လူငယ်တွေကိုယ်တိုင်ကလမ်းသစ်ထွင်ပြီးတော့လမ်းသစ်ဖောက်ဖို့လိုတယ်အဲ့ဒီအချိန်ခါမှာကျွန်တော်တို့ကအခုနပြောဆိုအစဲခံရင်ခံရမှာရိုက်ခံရင်ခံရမှာပေါ့နော်ဘာလို့ဆိုဒီဘယ်လိုပြောမလဲဟိုတစ်ဖက်ပိတ်အတွေးခေါ်ရင်းနဲ့ရှိနေတဲ့လူကြီးတွေစီပါကျွန်တော်တို့ကတော့ပြောတော့ခံရမှာပဲအဲ့တော့အဲ့ဒါကကျွန်တော်တို့က generation နဲ့ရှိပြီးတော့ကျွန်တော်တို့လူငယ်တွေကရှေ့ဆက်ပြီးလောရမယ့်လမ်းကြောင်းမှာတော့ရှိတယ်ဟုတ်ကဲ့ကျေးဇူးတင်ပါဒီမှာဆက်ကျေးဇူးတင်တယ်ကြာအများကြီးပဲပြောသွားတယ်ဆိုတော့တချို့မိကွန်းတွေပေါ့နော်ဒီအထက်ကမေးလာတဲ့မိကွန်းတွေကိုလည်း cover ဖြစ်နိုင်မယ်လို့ကျွန်တော်မျှော်လင့်တယ်အဲ့ဆိုတော့ဒီမှာကိုထောင်လင်းကိုထပ်ပြီးတော့မေးချင်တယ်ခင်ဗျာကိုထောင်လင်းဆိုလို့ရှိရင်အခုနပြောသားတဲ့ဟာတွေပေါ့နော်ဒီ unity ကိုကျွန်တော်ဘယ်လိုသွားရမလဲဆိုတဲ့ဟာဒီကိုပြောတဲ့အချိန်မှာအခုလက်ရှိရခိုင်မှာရှိတဲ့ဘယ်လိုမျိုးအဖွဲ့အစည်းတွေကဘယ်လိုမျိုးလူတွေကပေါ့နော်ဒီ unity အပိုင်းကိုဒီ COV ညညရဲ့အပိုင်းကိုသွားကျင်နေတယ်လို့မြင်လဲဥပမာဘယ်လိုမျိုးအတိုင်းဝိုင်းတွေကဟိုလုံနေလဲပေါ့နော်လုံနေကြပြီလားမဟုတ်ဘယ်နဲ့မလုံသေးဘူးလားပေါ့အဲ့ဒါလေးတစ်ခေါက်သိကျင်တယ်ခင်ဗျာဟုတ်စစ်တယ်မှာโอเคဟိုလေပြောမယ်ဆိုရင်တော့ကျွန်တော်တို့ပထမဦးဆုံးပြောရမှာကအရင်တော့ကဘယ်လိုလုပ်ခဲ့လဲအရင်တော့ကနိုင်ငံရေးစနစ်တွေပုံမှန်မူတည်ရယ်အရင်တော့နိုင်ငံရေးစနစ်တွေကကပ်တယ်ကိုတည်ဆောက်တယ်ကပ်တယ်ကိုတည်ဆောက်တယ်ဘာကြောင့်လဲဆိုတော့တချို့သောသမိုင်းပညာရှင်တွေရဲ့မိုင်းတွေကြောင့်ကျွန်တော်ဒုက္ခတွေရောက်ခဲ့ကြတယ်မြောက်ဥကိုကြည့်မယ်ဆိုပလီတွေရှိတယ်အခုဖျက်စစ်ပလီတွေရှိတယ်ဒါပေမဲ့ဇေဒီပထိုးတွေကလည်းပတ်ပတ်လည်းရှိတယ်ဆိုတော့အကုန်လုံးကိုလက်ခံတယ်လူတွေအကုန်လုံးလက်ခံတယ်ကျွန်တော်တို့ရဲ့မြို့ရွာဖွံ့ဖြိုးတိုးတက်မှုကိုပဲဦးစားပေးတယ်
ကျွန်တော်တို့အခုဖြစ်နေတဲ့တမိုင်းပညာရှင်တွေရဲ့မှိုင်းနေရာဝင်နေတယ်နောက်တစ်ခုကကြတော့နိုင်ငံရေးပါတီတွေရဲ့အာဏာတွေကဝင်မဲများကျင်တယ်မဲလိုကျင်တယ်မောင်တော်ဘူးတီတောင်မှာမှတ်ပုံတင်မထုတ်ပေးတာကဘာကြောင့်လဲလို့ကျွန်တော်ပြောမယ်ဆိုရင်မဲရှုံးမှာဆိုလို့တောင်မှာကန့်ကွက်နေတဲ့ပုံစံမျိုးတွေမှာကျွန်တော်အနေထားမှာတွေ့ရတယ်ဒီဟာတွေကမဖြစ်တဲ့တော့ဘာလို့လဲဆိုတော့နိုင်ငံသားတယောက်ရဲ့အခွင့်အရေးအမြင့်ဆုံးအခွင့်အရေးကယူကော့ပွဲဝင်ပြိုင်ခွင့်နဲ့မဲပေးရမယ့်ဟာအရှိကိုရှိရတာဒီဟာတွေကနိုင်ငံရေးစနစ်ကြောင့်များမှတ်ပုံတင်မပေးတာလားတချို့သောမရမာကြီးတွေတချို့သောကျွန်တော်တို့လူမျိုးတပ်မတွေဆိုရင်အရင်ကနိုင်ငံသားတိုင်းရင်းသားထဲမှာထည့်ထားတာဒါကစစ်တကောင်တောင်တန်းဒေသကိုခွဲထားတဲ့အချိန်မှာစစ်တကောင်နီးရဲနေထွက်ပေါ်လာတဲ့အတိုင်းပါပဲပေါ့နော်စစ်ကောင်နီးရဲစစ်ကောင်တောင်တန်းဒေသမှာပြောဆိုဆက်ဆံနေတဲ့လူတွေရဲ့စကားတန်တွေပဲအဲ့ဒါတွေကိုမင်းတို့ကနိုင်ငံသားဖြစ်ချင်းနိုင်ငံသားဖြစ်ချင်းဆိုပြီးပြောနေတယ်ကိုအချိန်မဟုတ်တော့ဘာကြောင့်လဲမြန်မာနိုင်ငံကိုရောက်လာတဲ့နိုင်ငံသားတွေတောင်မှဒီနိုင်ငံကလုံခြုံမှုကိုပေးဖို့ပေးရဘာကြောင့်လဲဆိုတော့ဒါနိုင်ငံတော်အစိုးရဖြစ်နေတော့နိုင်ငံတော်ရဲ့ပြည်ပဖြစ်တဲ့တမန္တနဲ့ဒုသမရတွေဟာအာဏာရှိကိုရှိရမယ်ဒီအာဏာကိုအသုံးမချဘဲနဲ့ကျွန်တော်တို့အခုလက်ရှိဖြစ်ပျက်နေတဲ့အရာတွေမှာဆိုရင်ဒီအာဏာမရှိဘဲနဲ့ကျွန်တော်တို့ခံစားနေရတယ်အဲ့ဒီအတွက်ကိုဘယ်လိုလဲဆိုတော့ဗျာကျွန်တော်စစ်စစ်လုံးလုံးနေချင်တယ်ပေါ့နော်ကျွန်တော်ဆရာတော်ဘာနဲ့အဖွားပြောပြခဲ့တဲ့ပုံမြင်လေးမှာဆိုရင်တော့စင်နဂေါကိုတိုက်ဖို့အတွက်ကိုမုံမာကြီးရဲ့အကြံရှိတယ်ဗျာစင်နဂေါကိုတိုက်ဖို့ဆိုတာကဥပမာအဖြစ်မုံမာကြီးရဲ့အတိုက်ကိုစင်နဂေါကနင်းချေသွားတယ်နင်းချေသွားတဲ့အခါမှာငုံမိုက်တိုက်ပြက်စီးသွားတယ်။ငုံမိုက်ရဲ့စင်နဂေါကိုပြောတယ်။ဘာပြောလဲဆိုတော့နင့်ငါအတိုက်ကိုပြက်စီးတယ်နင့်ငါပြန်တက်မယ်။တက်မယ်လို့ပြောလိုက်တဲ့အချိန်မှာစဉ်းစားကြည့်ငုံတကောင်ကစင်နဂေါကိုတက်ဖို့ဆိုတာဖြစ်နိုင်လားမဖြစ်နိုင်ဘူး။သို့တော့ငုံမိုက်အနေနဲ့ဘာပြန်လုပ်လဲဆိုတော့ရှင်းကောင်တကောင်ရဲ့ကြီးကန်းတကောင်ရဲ့ဖားတကောင်ရဲ့နဲ့မိတ်ဆွေဖွဲ့တယ်။မိတ်ဆွေဖွဲ့ပြီးတော့ကြီးကန်းကစင်ရဲ့မျက်လုံးဖုတ်ဖောက်ပြစ်တယ်နှလုံးလုံး။ဖုတ်ဖောက်ပြစ်တဲ့အခါမှာဖုတ်ဖောက်ပြီးအနာပြစ်တဲ့အခါမှာရင်တကောင်ကဥသွားဥတယ်သူမျက်နှာမှာလောက်သူ့ရဲ့မျက်လုံးထဲမှာလောက်ပြီသူဘာမှမဖြစ်ဘူးဖားဟာတောင်ကုန်းပေါ်တက်သွားတယ်တောင်ကုန်းပေါ်တက်သွားပြီးတော့ဖားကနေပြီးတော့អော်တယ်អော်တော့សិនဆိုတော့យីရှိတဲ့နေရာမှာဖားရှိမယ်ဆိုပြီးတော့အဲ့တောက်ကမ်းမကိုတွိုင်းနေတုတ်ကြယူသေးသွားတယ်ဘုံမာကြီး idea ဖြစ်သွားဆိုတော့ဒါကဗုဒ္ဓဘာသာမှာလည်းရှိတယ်ဖះလောင်းសិនမင်းဖြစ်တဲ့အချိန်မှာတော့ပေါ့နော်ဆိုတော့နောက်ဆုံးဒီဝရက်សិនမင်းကိုဟိုတတ်နိုင်နိုင်ခဲ့တဲ့ဘုံမာကြီးចောင်းကျွန်တော်တို့တွေမှာတင်းငယ်ပေမဲ့ကျွန်တော်တို့မှာအားတွေရှိတယ်အဲ့ဒီအားတွေကိုစုပေါင်းပြီးအတုံးချမယ်ဆိုရင်ကျွန်တော်တို့တိုးတက်နိုင်ခြင်းရှိတယ်။ကုံတွယ်ရေးတွေမှာထူးချွန်လာမယ်။ဘာသာစကားတွေမှာကောင်းမွန်လာမယ်။ယဉ်ကျေးမှုတွေကိုပရိုမိုးလုပ်ခြင်းယဉ်ကျေးမှုတွေမြင့်မားလာမယ်။ဆိုတော့အဓိကကကျွန်တော်တို့တွေကပေါင်းမရတော့မယ်။အားလုံးမှာလည်းအားရှိတယ်။တင်းငယ်တယ်ကြီးမားတယ်ဆိုတာထက်ဆိုင်ရင်ခွန်အားတွေကဆွမ်းအားတွေရှိနေတဲ့အတွက်ကျွန်တော်တို့ဒီလိုပြဿနာတက်နေတဲ့အချိန်ကာလမှာတဦးနဲ့တဦးကခွဲခြားနေလို့မရတော့ပဲနဲ့အစွမ်းတွေထုတ်ပြရမယ့်အချိန်ဒါကျွန်တော်တို့ကအစွမ်းထုတ်ပြရမှာပဲ။ဘာကြောင့်လဲ?ကျွန်တော်တို့လူမျိုးဆိုရင်ကျွန်တော်တို့လူမျိုးတော့ကျွန်တော်တို့မလုပ်မလဲ။ရှင်းရှင်းလေးကျွန်တော်တို့ငင်းချမ်းရေးအတွက်ကိုဖော်ဆောင်ပြီးဂျားမင်ချိတ်ဆက်ပေးနိုင်တဲ့လူမျိုးတမျိုးဖြစ်ချင်နေကျွန်တော်တို့။ကျွန်တော်တို့ရဲ့တမိုင်းတွေမှာလည်းဟိုအဲ့လိုမျိုးတာရကတွေရှိခဲ့။ဆိုတော့နောက်မျိုးဆက်အတွက်ကတော့ကျွန်တော်တို့လောက်ကမှာပဲ။ကျွန်တော်တို့တွေနေထိုင်ခဲ့ရတဲ့တယောက်နဲ့တယောက်မယုံကြည်ခဲ့တဲ့လူဖွဲ့စည်းမှာနောက်မျိုးဆက်ကိုဘယ်တော့မှမရှင်းတန်းသေးခြင်း။ကြောက်ရွံ့နေရမယ်။မျိုးဆက်အဖြစ်နဲ့မမွေးဖွားပေးစေချင်တော့ဆိုတော့တတိထားဖို့လိုတာကတယောက်မကြိုက်တဲ့နာမည်တယောက်မခေါ်ကြီးပေါ့ဗျာငငယ်တော့ဆိုမင်းငါ့ကိုဟိုမကြိုက်မခေါ်အဲ့နာမည်ငါမကြိုက်ဘူးငါဟိုကပြက်လို့ငါတောခေါ်လို့ငါတခေါ်လို့ခေါ်တာမကြိုက်ဘူးကွာလို့ငွေချင်းတယောက်တော့ပြီးတော့အေးငါမခေါ်တော့ဘူးငွေချင်းရာလို့ဖြစ်တဲ့ပုံစံမျိုးတွေနဲ့သွားချမယ်နာမည်ခေါ်ရအစအဲ့လိုမျိုးအနေအရာအစကျွန်တော်တို့တွေစဉ်းစားပြီးတော့သွားချမယ်ဆိုရင်ကျွန်တော်တို့ရဲ့အဖြေပေါ့ကြလာမှာပါကျွန်တော်တို့နည်းနည်းလေးကြာနေပြီဆိုတော့ကျွန်တော်တို့ငုံမကြီးရဲ့ပုံမြင်အတိုင်းပဲကျွန်တော်တို့ရန်သူကိုနှိမ်နှင်းဖို့အတွက်ကိုငုံမကြီးရဲ့မိတ်ဆွေဖွဲ့တယ်လို့မိတ်ဆွေတွေပြန်ဖွဲ့ကြတာပေါ့နော်အဲ့ဒါပါပဲအာကျေးဇူးတင်ပါတယ်ကျွန်တော်